မောခရုံးပြာစီစော်မြာပရာခရီဝါဘူရောမှာရခိုင်ရူရာရာကဲလုံငယ်ပယ်လို့ထူထောင်ဖို့ငွေကရီအရောနီလွေနေငယ်တေးလို့ရခိုင်ရူရာရာကဲလုံငယ်လောကရီလူတီကပရော့ဆိုခဲ့ပါရီရခိုင်ပရင်းနေစိုက်တွေ့မှုနေဝါဘူကြီးရောမှာမောခမုံတိုင်ဂရောင်ရခိုင်ရူရာအထီတီထုံလုံးနေရေရာကဲဆောင်အမြကြီးပြာစီဆုံဆုံခါရာခဲ့ပြီးကလုံငယ်ပယ်လေထူထောင်ရဖို့အခါခေးဖိုင်နေငယ်တေးလို့သိရပါရီရာကဲလုံငယ်နဲ့အသာမဝဲကျော်ပရုနေငယ်တေးဝါဘူကြီးရောမှာမောခမုန်တိုင်းတိုက်ခိုက်ခရရဲ့တော်နဲ့လူနေအင်တီနဲ့ရာကက်ဆောင်အမြကြီးပလာစီလာရဲ့တော်နဲ့ပြန်လေထူထောက်ဖို့တော့ငွေကွေးအရောအနည်းလိုအနေငယ်တေလိုလေဝါဘူကြီးရောကရာကက်လုံငန်းလောက်ကဲသူဒီကပရော့ဆိုခဲ့ပါရီမောခမုန်တိုင်းကပြာစီဆုံဆုံမှုအမြခရရဲ့တော်နဲ့အရှုအဆံပရေလူတီအနေနဲ့ရာကက်လုံငန်းကိုပြန်လေစားတော်နိုင်ကလေးငွေကွေးအရောအနည်းအခါခေကောင်လုံငန်းမစားတော်နိုင်သည်ပေရာကက်လုံငန်းအမြအပရော့ကျန်ရှိနေသည်ရီလိုလေသိရပါရီဟုတ်ပါရဲ့ဒီမှာတကြဟိလူဟိပါပဲနှိမ့်ကြဟိလူဟိပါပဲသူကြဟိလူဟိပါပဲမောခပြေလူညောက်ပွဲမှာဒီအော်လူတက်စီလာပါပဲခေတီလေးဝေရပါရဲ့အော်လူဝေရပါပဲဟုတ်ပြည့်စီပါပဲခိုက်ချက်သူ့ကသူလေးရတော့မလာပါဘူးဘယ်လူမလေးပိုင်လို့စားလို့မလို့စားနေခဲ့ပါရမစားသူ့မလေးမစားနေရပါသည်ဆိုင်တွင်မျိုးနေဝါဘိုကြီးရောမှာရိုရာရာကန်လုံငန်းနဲ့အစားမဝဲကျော်ပရုနေကတေကြီးရောတော်ဖိုက်ပီကေခရေလုံးတစ်စီတာနေစောနဲ့မောခမုန်တိုက်ကပြာစီဆုံချုံမှုများခရရဲ့တော်နဲ့လုံငန်းပြန်လေထူထောင်ဖို့အခါခဲဖိုင်နေကစော်လေးဖိုက်ပါရီအခြေကြီးကမကဲပေးနဲ့အာကွန်ဗီဒီကအောင်တဲနေပါမလားလည်းမကဲပါခရေတစ်စီတာပါအောင်နူးခြေကြီးကဆောက်လာတော့ဘာလို့ငေါသုံးနဲ့နှိမ့်ချောင်းရပပိကဲပါငေါသုံးပြီးပြီးပါအနေဆုံးကြီးကကြာခါလီဗန်နထောင်းပါရခိုင်ရူရာရာကန်ထီတီကိုရခိုင်ပရင်နေအထက်မှာဆိုကေစိုက်တွေပုံနာကျန်နဲ့တန်တွေမြို့နေတီမှာရာလောက်တဲ့ပရီကေယွန်အထေကစိုက်တွေမြို့နေဝါဘိုကြီးရောမှာအများဆုံးထုတ်လုပ်တယ်လို့သိရပါတယ်ဝါဘိုကြီးရောကရာလောက်တဲ့ရူရာရာကန်ထီတီကိုရခိုင်ပရင်အတော့မှာသာမကမရမာတနိုင်ငံလုံးနဲ့ပရပါကရခိုင်လူမျိုးတရှိရနေရတဲ့တာတီအထိရောက်ရှာဖရန့်ရှိပြီးရှိခဲ့တယ်လို့သိရပါတယ်